ဟာကမ်းမြို့နယ်ဝေခါကျေးရွာနဲ့အနီးတဝိုက်ကျေးရွာကတိမ်းရှောင်လာတဲ့စစ်ရှောင်တွေအတွက်လူသားချင်းစာနာထောက်ထားမှုအကူအညီတွေလိုအပ်နေပါတယ်။ဟန်နာသတင်းပေးပို့ထားပါရခင်ဗျာ။ကချင်ပြည်နယ်ဖကမ်းမြို့နယ်ဝေခါကျေးရွာနဲ့အနီးတဝိုက်ကျေးရွာစစ်ရှောင်တွေနေရမပြန်နိုင်သေးသလိုစာဝတ်နေရေးအတွက်အလူရှင်တွေရဲ့ကူညီချက်ပတ်မှုတွေကိုတောင်မီခုံနေရတယ်လို့ကူညီပေးနေသူတူကပြောပါရယ်။အော်ဟိုကရင်မော်ရှန်ကျောင်းမှာတော့လူကြီး900လောက်ရှိတယ်ပဲ။ဟိုကစိတ်မြတ်ဒုက္ခကျောင်းမှာတော့900လောက်ရှိအောင်မောင်ကျောင်းမှာကတော့160လောက်ရှိတယ်လို့ဆိုတယ်။ဆောင်းဝနီတော့ကျွန်တော်တို့ဒီရအလူရှင်နေနဲ့လာလူရဟာနဲ့ကျွန်တော်တို့ဒီတင်ခါဖွဲ့စည်းကနေမှာကျွန်တော်တို့မန်နေဂျာနဲ့ဟင်းဒီဟင်းရကလေးတော့စေတမ်းမှာအလူခံထွက်တော့ပေါ့နော်။အလူခံထွက်တဲ့တရက်ကိုတန်48ကုန်တယ်။ဝိသား15သိန်းဟင်းဘူးကြီးပဲကုန်တယ်။ကျန်လာစီစားတွေတော့အကုန်ရှိပြီလားပေါ့နော်။သူများလူရဟာကြီးနဲ့။အဲတချောင်းကိုပေါ့နော်။တချောင်းတချောင်းအဲဒီနဲ့ကျွန်တော်တို့ရက်တည်နေကြတယ်။ဇန်နဝါရီလ6ရက်နေ့ကဝီခါရေးစကန်နဲ့စစ်သက်စကန်တစ်ခုကို KNY နဲ့ KPDF ပူးပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်လိုက်ပြီးနောက်ဝီခါဘက်ကိုစစ်ကောင်စီတပ်တွေကလက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်တာအပြင်လေရင်နဲ့ပါလာရောက်ပုံကျဲတိုက်ခိုက်တာတွေကြောင့်ဝီခါကျွရနဲ့အနီးနာကဒေသခံတထောင်ကျော်ထွက်ပြီးတင်ဆောင်လာခဲ့ကြတာပါ။လက်ရှိမော်ရှန်ရောက်နေတဲ့ဝီခါစစ်ဆောင်900ကျော်ဟာဇန်နဝါရီလ6ရက်နေ့ကတည်းကဝီခါတိုက်ပွဲကြောင့်တင်ဆောင်လာကြတာဖြစ်ပြီးကျန်တဲ့ဆိုင်းအောင်ရာကတရားနီပါကတော့20ရက်နေ့ကမှနောက်တစ်ကြိမ်တင်ဆောင်လာတာဖြစ်ပါတယ်။ကဲကဲဒီတော့အများကြီးပေါ့ကိုကြည်ရနော်သူတို့ဆိုရင်ကျွန်တော်တို့ဆိုရင်အားလုံးသတ်ဆိုင်ရရဖို့တော့သူတို့ဆိုပါမှန်ပါလာဘူးကျွန်တော်ကြမ်းမာကြီးသူတို့အတွက်အစားအစားပေါ့နော်ဒါဒီဒီနေ့ဆိုရင်လည်းခရီးဆီဆောင်ကြမ်းမာကြီးကလေးမျိုးရပြ300လောက်ရှိသွားရင်နော်အခုလောလောဆယ်ကတော့ပုံကြီးကြောင်း၃ကြောင်းနဲ့နော်ဖရာကြောင်းနေပေါ့နော်ရှင်ကြောင်းနေမှာဖရာကြောင်းနေမှာရှိကြတယ်ဆက်ပြီးတော့ဘောဂျေဝီကာပြန်လို့မရဘူးပေါ့နော်ဝီခါကြီးဝါကစစ်ကောင်စီတပ်ဗျူဟာကုန်းကို KNY နဲ့ KPDF ပေါင်းတပ်တွေကဇန်နဝါရီ20ရက်နေ့မနက်အစောပိုင်းမှာတိုက်ခိုက်သိမ်းပိုက်ပြီးကြီးဝါကိုတင်းချုပ်ထားပေမဲ့လက်ရှိအခြေအနေမတည်ငြိမ်သေးတာကြောင့်ကြီးဝါနေပြည်သူတွေနေရပြန်လို့မရသေးဘူးလို့ဒေသခံသူကပြောပါတယ်။အခုလက်ရှိကတော့ကျွန်တော်တို့ဒီလက်ဆိုင်လူတွေကနေမှကျွန်တော်တို့ပြန်လာဆုံးမပြန်လို့ရမတဲ့ကျွန်တော်တို့မပြန်ရင်တော့ဒီပြည်သူတွေတိတ်မချသေးဘူးဒီပြန်လို့လို့မရဘူး။ဝီခါကြီးဝါကနေခရီးယံဖျားကြောင်းတွေမှာတင်းရှောင်နေတဲ့စစ်ရှောင်လူဦးရေ2000နီးပါးရှိတယ်လို့လည်းဒေသခံတွေစီကသိရပါတယ်။ဇန်နဝါရီလ3ပိုင်းကစပြီးကချင်လူမျိုးရေးတပ်မတော် KNY စခန်းသိမ်းတိုက်ပွဲတွေဆင်နွှဲနေတာဖြစ်ပြီးအခုရက်ပိုင်းဖကတ်မြို့မှာကချင်လူမျိုးရေးတပ်မတော် KNY နဲ့စစ်ကောင်စီတပ်တွေကြားတိုက်ပွဲပြင်းထန်နေတာဖြစ်ပါတယ်။ကျွန်မဟနာပါ။